မင်္ဂလာပါရှင် PUTV သတင်းလောကစီစဉ်ကကျေးဇူးပါတယ် PUTV စီစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော် Washington DC ကနေထုတ်လင်းပေးနေပါတယ်ရှင်အမေရိကန်နဲ့အိန္ဒိယနိုင်ငံတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာဒီရက်ပိုင်းတိတိတတ်တာပိုဆိုးလာတယ်လို့အမေရိကန်အခြေစိုက် John Hopkins တက္ကသိုလ်သုတေသနဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ခံရသူတထောင်ကျော်ရှိသွားပါပြီဒုသမ္မတဟောင်းဂျိုးဘိုင်ဒန်ကိုမူရင်းစေဝါသုံးဆွဲမှုရှိမရှိစေစစ်ချက်ရယူဖို့တူတောင်းဆိုမယ်လို့သမ္မတဒေါ်နယ်ထရန့်ကပြောဆိုလိုက်ပါတယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုတင်ဆက်ပေးသွားပါမယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတော်ကရုံးနေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြရပါတယ် VUE အမေရိကန်တန်ဝန်ထမ်းတွေလည်းသတင်းပို့တာအတန်လွှင့်တာတွေကိုနေအိမ်မှာနေရင်းနဲ့ပဲလုပ်ကိုင်နေကြတာပါဒါကြောင့်ကျမတို့တင်ဆက်ပေးနေတဲ့အစီအစဉ်လေးမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတဲ့ဆိုတာကိုကြိုတင်အသိပေးလိုပါတယ်။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုနဲ့အိန္ဒိယနိုင်ငံတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာဒီရက်ပိုင်းမှာတိတိတတ်တာပိုဆိုးလာနေတဲ့ဆိုတာကိုအမေရိကန်အခြေစိုက် John Hopkins တက္ကသိုလ်သုတေသနဌာနကထုတ်ပြန်ထားပါတယ်။အိန္ဒိယနိုင်ငံမှာတရက်အတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်သူ 16,000 ကျော်အထိရှိနေပြီးအမေရိကန်ပြည်ထောင်စုမှာလည်းတနေ့တည်းကူးစက်သူအရေအတွက်က 5,000 ကျော်ရှိတဲ့အကြောင်း John Hopkins တက္ကသိုလ်ရဲ့ဒီစနေနေ့နောက်ပိုင်းထုတ်ပြန်ချက်မှာဖော်ပြထားတာပါ။အမေရိကန်ပြည်ထောင်စုမှာဆိုရင်အခုနှစ်အစောပိုင်းနိုင်ငံအရှိမြောက်ပိုင်းတောင်ပိုင်းနဲ့အနောက်ပိုင်းဒေသတွေမှာကူးစက်မှုတွေများခဲ့ချိန်တုန်းကအလဲပိုင်းပြည်နယ်တွေမှာတော့ကူးစက်မှုတွေတိတ်မရှိခဲ့ပေမဲ့လို့အခုအချိန်အခါမှာအဲ့ဒီအလဲပိုင်းကပြည်နယ်တွေမှာပါကူးစက်မှုတွေကျိုးလာခဲ့ပြီးတော့ North Dakota, South Dakota, Iowa နဲ့ Wisconsin ပြည်နယ်တွေမှာကူးစက်မှုတွေအဆိုးဆုံးဖြစ်လာနေတယ်လို့ဆိုပါရစေ။တစ်ချိန်တည်းမှာပဲအိန္ဒိယနိုင်ငံမှာလည်းတရက်အတွင်းကူးစက်ခံရသူဦးရေ 16,000 ကျော်အထိကျိုးလာနေတယ်လို့တရက်အတွင်းသေဆုံးသူကလည်း 1,124 ယောက်ရှိတာကြောင့်အခုဆိုရင်အိန္ဒိယမှာဒီရောဂါကြောင့်သေဆုံးသူ 9,400 ကျော်သွားပါပြီ။ဥရောပဘက်မှာလည်းကိုရိုနာဗိုင်းရပ်စ်ဒုတိယလိုင်းကူးစက်မှုတန်းကိုခံနေရပြီးတချို့နိုင်ငံတွေမှာကန့်သတ်ချက်အသစ်တွေထုတ်ပြန်လာနေရပါတယ်။ COVID ဒုတိယလိုင်းကထင်ထားတာထက်ပိုပြီးတော့မြန်မြန်ဆန်ဆန်ရောက်လာတယ်လို့ပြည်သစ်ဆေးကောင်စီအကြီးအကဲကပြောပါတယ်။ပြည်သစ်နိုင်ငံမှာလည်းစနေနေ့ကတနေ့တည်းကူးစက်သူ 14,000 ကျော်ရှိတယ်လို့ပြည်သစ်အစိုးရကပြောပါတယ်။ကမ္ဘာတစ်ဝှမ်းမှာတော့အခုဆိုရင်ဒီဗိုင်းရပ်စ်ကူးစက်သူပေါင်းက33သန်းနီးပါးနဲ့သေဆုံးသူ1သန်းနီးပါးအထိရှိလာနေတာပါ။ဒီထဲမှာအမေရိကန်ပြည်ထောင်စုကကူးစက်သူ9သန်းကျော်နဲ့ကူးစက်မှုအများဆုံးဖြစ်ပြီးတော့အဲ့ဒီနောက်မှာတော့အိန္ဒိယက6သန်းနီးပါးနဲ့ဒုတိယကူးစက်မှုအများဆုံးဖြစ်ပါတယ်။တတိယအများဆုံးကူးစက်မှုတွေရှိနေတဲ့ဘရာဇီးလ်နိုင်ငံမှာတော့ကူးစက်သူ5သန်းနီးပါးရှိပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေနေ့စဉ်တိုးလာနေတဲ့ရန်ကုန်မြို့မှာနောက်ထပ်ကူးစက်သူတွေထောင်ထဲကြီးထွက်ပြီးတော့တွေ့လာနိုင်သေးတာကြောင့်ဒီပေါ်မှာစိုးရိမ်မှုတွေလည်းတိုးလာနေတယ်လို့ကူးစက်သူတွေကိုတိကျကွဲစောင့်ကြည့်ကူတာပေးနိုင်မဲ့ Quarantine Center အသစ်တွေလည်းတိုးချဲ့တည်ဆောက်လာနေပါတယ်။ကမ္ဘာပေါ်မှာကျန်းမာရေးစနစ်အဆိုးဝါးဆုံးနိုင်ငံတွေထဲမှာပါတဲ့မြန်မာနိုင်ငံမှာပြီးခဲ့တဲ့ဩဂတ်စ်လလယ်ပိုင်းအထိနိုင်ငံတော်ဝန်ကူးစက်သူ300ကျော်လောက်နဲ့သေဆုံးသူ6ဦးသာရှိခဲ့တာပါ။ဒါပေမဲ့ဒီနောက်ပိုင်းသတင်းပတ်တွေအချင်းမှာတော့ကူးစက်မှုတွေတိတိတသားခုန်တက်လာခဲ့တာပါ။အခုဆိုရင်မြန်မာနိုင်ငံတော်ဝန်ကူးစက်သူပေါင်း 1,000 ကျော်နဲ့သေဆုံးသူ200ကျော်ရှိပါတယ်။ဒီရောဂါကူးစက်မှုအများဆုံးဖြစ်နေတဲ့ရန်ကုန်တိုင်းဒေသကြီးအထွေမှာလူတွေကိုမလိုအပ်ဘဲအပြင်မထွက်ကြဖို့ Stay at Home အမိန့်ထုတ်ပြန်ထားစေဖြစ်ပါတယ်။ဒီကာလအတွင်းဆက်ယုံအလုပ်ယုံကုမ္ပဏီလုပ်ငန်းအဖွဲ့အစည်းတွေအနေနဲ့လုပ်ငန်းတွေဆက်လက်လည်ပတ်နိုင်ဖို့အတွက်သူတို့ရဲ့အလုပ်သမားတွေဝန်ထမ်းတွေအတွက် QR Pass တွေထုတ်ထားဖို့လိုအပ်ပြီးဒီအတွက် online မှာမှတ်ပုံတင်ပြီးထုတ်ယူရလိမ့်မယ်လို့မြန်မာကုန်သည်စက်မှုအသင်းချုပ် UMFCCI က28ရက်နေ့နေဆွဲနဲ့ကြေညာချက်ထုတ်ထားပါတယ်။လက်ရှိ COVID ကာလမှာခွင့်ပြုထားတဲ့ဆက်ယုံအလုပ်ယုံအလုပ်သမားတွေနောက်ကုမ္ပဏီလုပ်ငန်းအဖွဲ့အစည်းတွေကဝန်ထမ်းတွေကို QR Pass မရှိဘဲမြို့နယ်တစ်ခုကနေတစ်ခုဖြတ်ကျော်ခွင့်ပြုမှာမဟုတ်တယ်လို့ခွင့်ပြုထားတဲ့လုပ်ငန်းတွေကိုလည်းဖွင့်လွှင့်လည်ပတ်ခွင့်မပြုဘူးလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အများပြည်သူတွေအနေနဲ့လည်းမဖြစ်မနေဈေးဝယ်တာ၊ဆေးရုံဆေးခန်းတွားရောက်တာတွေလုပ်ဖို့အတွက်စျေးမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေအတိုင်းလိုက်နာရမှာဖြစ်ပြီးတော့ဒီလိုတွားလာမှုတွေကတော့အခု QR Pass အစီအစဉ်မှာအကျုံးမဝင်ဘူးလို့ UMFCCI ကပြောပါတယ်ရှင်။လာမယ့်အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကနေသမ္မတလောင်းအဖြစ်ဝင်ရောက်ယှဉ်ပြိုင်မယ်ဒုသမ္မတဟောင်းဂျိုးဘိုင်ဒန်ကိုမူရစေသုံးဆွဲမှုရှိမရှိစစ်ဆေးချက်ရယူဖို့တူတောင်းဆိုမယ်လို့သမ္မတဒေါ်နယ်ထရမ့်ကပြောဆိုလိုက်ပါတယ်။ဒီနေ့အတွင်းပြုလုပ်ခဲ့တဲ့ဒီနိုင်ငံရေးစကားစစ်ထိုးပွဲတွေမှာမစ္စတာဘိုင်ဒန်မူမမှန်တာတွေတွေ့ခဲ့ရတာဟာမူရစေသုံးထားတာကြောင့်ဖြစ်နိုင်တဲ့အတွက်အင်္ဂါနေ့မှာကျင်းပမယ့်သူတို့နှစ်ယောက်ရဲ့စကားစစ်ထိုးပွဲမတိုင်ခင်ဒါမှမဟုတ်ရင်လည်းဒီစကားစစ်ထိုးပွဲအပြီးမှာမူရစေသုံးဆွဲမှုရှိမရှိဆိုတာစစ်ဆေးဖို့တောင်းဆိုမှာဖြစ်တယ်လို့သမ္မတကတနင်္ဂနွေနေ့ကပဲပြောဆိုခဲ့တာပါ။ရွေးကောက်ပွဲအကျိုးလူလူစစ်တမ်းတွေအရဂျိုးဘိုင်ဒန်ကိုလူကြိုက်ပုံများနေချိန်မှာပဲသမ္မတကအခုလိုပုံမှန်မဟုတ်တဲ့တိုက်ခိုက်ပြောဆိုမှုတွေလှုပ်လာတာပါ။အ
လူမှုစစ်တမ်းတွေအရာသမရအနေနဲ့နောက်တစ်ချိန်သမရတပ်တန်း၄နှစ်ထပ်မံအရွေးခံရမယ့်အခြေအနေနည်းလာနေတာဖြစ်ပြီးတော့ဆယ်စုနှစ်လေးစုအတွင်းဒီလိုဒုတိယအကြိမ်ထပ်ပြီးတော့ရွေးချယ်တာမခံရတဲ့တတိယမြောက်သမရဖြစ်လာနိုင်ပွဲလဲရှိနေတာပါဒီနေ့သမရရွေးကောက်ပွဲအတွက်ပြီးခဲ့တဲ့နှစ်ကနဲ့ဒီနှစ်အတွင်းကျပါတဲ့ဒီမိုကရက်တစ်ပါတီတွင်သမရလောင်းရှင်ပြိုင်စကားစစ်တိုးပွဲတွေမှာမစ္စတာဘိုင်ဒန်ဟာတခြားရှင်ပြိုင်သူ၁၀ဦးလောက်အားမကောင်းခဲ့ပဲနဲ့အစောပိုင်းမှာနောက်တန်းကိုရောက်နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့မက်ချ်လာထဲမှာကျင်းပတဲ့ Vermont ပြည်နယ်အထက်လွှတ်တော်အမတ် Bernie Sanders နဲ့နှစ်ဦးတည်းရှင်ပြိုင်မှုမှာပြန်အားကောင်းလာခဲ့ပြီးတော့နောက်ဆုံးပါတီသမရလောင်းအဖြစ်နဲ့တရားဝင်ရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။အသက်84နှစ်ရှိပြီဖြစ်တဲ့သမ္မတ Trump ကအသက်89နှစ်ရှိပြီဖြစ်တဲ့ Biden ရဲ့မှန့်ညံရေးအားနဲ့အာရုံစူးစက်နိုင်မှုတွေကိုမကြာခဏမေးခွန်းထုတ်ဝေမျှလေးရှိပါတယ်။ Mr. Biden ကတော့သမ္မတ Trump ရဲ့ဆွဆဲမှုတွေကိုပြည့်ရည်ပြူပယ်ချထားပြီးတော့စကားစစ်ထိုးပွဲမှာသမ္မတ Trump ကိုသူ့ဘယ်လိုရှင်ပြိုင်သွားမလဲဆိုတာစောင့်ကြည့်ဖို့ပြောဆိုထားပါတယ်။သမ္မတလောင်းနှစ်ယောက်ရဲ့စကားစစ်ထိုးပွဲကိုတော့၃ချိန်ပြုလုပ်မှာဖြစ်ပြီးပထမဆုံးစကားစစ်ထိုးပွဲကိုအင်္ဂါနေ့ကျရင် Ohio ပြည်နယ် Cleveland မြို့မှာကျင်းပမှာဖြစ်ပါတယ်ရှင်။အမေရိကန်ကွန်ဂရက်စ်လွှတ်တော်မှာဒီနှစ်အတွင်းနိုင်ငံရေးတိုက်ပွဲတွေနဲ့ပွက်လို့ရိုက်နေကြတာမှာအမေရိကန်သမိုင်းမှာသမ္မတကိုအရေးယူရေးစုံစမ်းစစ်ဆေးမှုတွေနာကိုရိုနာဗိုင်းရပ်စ်ကပ်ဘေးနဲ့တိကက်ဘေးဆိုင်ရာအကြီးမားဆုံးစီးပွားရေးထောက်ပံ့မှုအစီအစဉ်ချမှတ်နိုင်ရေးအပါအဝင်ကိစ္စရဲ့အများပြားအတွက်လွှတ်တော်အမတ်တွေအပြင်းထန်ညှဉ်းပန်းနေကြရဆဲဖြစ်ပါတယ်။ဒီအတွက်အတွင်းမှာပဲလစ်လက်သွားတဲ့ကွယ်လွန်သူတရားရုံးချုပ်တရားသူကြီး Ruth Bader Ginsburg နေရာမှာတရားသူကြီး Amy Coney Barrett ကိုအစားထိုးဖို့သမ္မတ Donald Trump ကဒီစနေနေ့တုန်းကအဆိုပြုလိုက်တာကြောင့်လာမယ့်နိုဝင်ဘာ3ရက်ရွေးကောက်ပွဲမတိုင်ခင်သတင်းပတ်တွေအတွင်းဒီကိစ္စသမိုင်းဝင်အတည်ပြုချက်ချမှတ်နိုင်ဖို့အခြေတင်ဆွေးနွေးကြရအောင်မှာဖြစ်ပါတယ်။အထက်လွှတ်တော်မှာမဲခွဲဆုံးဖြတ်ကြတဲ့အခါလက်ရှိတရားရုံးချုပ်တရားသူကြီး9ဦးမှာတမရိုးချ conservative တရားသူကြီး6ဦးအထိအများဆုံးဖြစ်လာနိုင်တယ်လို့ဒီအခြေအနေကပါတီကြီးနှစ်ရက်စလုံးကမဲဆန္ဒရှင်တွေအထက်တကယ်ကိုစိတ်လှုပ်ရှားစရာအခြေအနေဖြစ်လာနိုင်တာပါ။အောက်တိုဘာလ12ရက်တနင်္လာနေ့ကျရင်အထက်လွှတ်တော်မှာဒီကိစ္စကြားနာပွဲကျင်းပမယ်လို့အထက်လွှတ်တော်တရားရေးကော်မတီဥက္ကဋ္ဌ Lindsey Graham ကပြောပါတယ်လက်တော်လူလူစစ်တမ်းတွေအရရွေးကောက်ပွဲအထွတ်အထိကကြတဲ့ပြည်내အများစုမှာဒီမိုကရက်တစ်ပါတီသမ္မတလောက်ဂျိုးဘိုင်ဒန်လောက်လူလူထောက်ခံမဲရမနေတဲ့သမ္မတထရမ်အထွတ်တရားရုံးချုပ်တရားသူကြီးသစ်အဆိုပြုမှုကနေထောက်ခံမှုတချို့ရလာနိုင်တာဖြစ်ပါတယ်။သမ္မတအနေနဲ့မဲဆန္ဒရှင်တွေကိုမဲဆွဲတဲ့နေရာမှာအထိကကြတဲ့ကိုဝင်ဖြတ်ချခွင့်ဆိုင်ရာအခွင့်အရေးနောက်လိမ့်တူချစ်သူလက်ထက်ခွင့်အခွင့်အရေးတွေလိုကိစ္စရပ်တွေမှာလက်ရှိအနေအထားကိုပြောင်းလဲပြစ်နိုင်တဲ့ conservative တရားသူကြီးတွေကိုရွေးချယ်ခန့်အပ်နိုင်ဖို့ကြိုးစားနေတာပါ။ဒီကနေ့2016ရွေးကောက်ပွဲတုန်းကလည်းသူ့ကို၆ခန့်မဲပေးခဲ့ကြသူရဲ့၄ပုံတပုံလောက်ကသမရရဲ့တရားရုံးချုပ်တရားသူကြီးရွေးချယ်မှုကိုအဓိကထားစဉ်းစားပြီးတော့ထောက်ခံမဲပေးခဲ့ကြတာဖြစ်တယ်လို့ပြောဆိုထားတာဖြစ်ပါတယ်ရှင်။လစ်လက်သွားတဲ့အမေရိကန်တရားရုံးချုပ်တရားသူကြီးနေရာအတွက်လူသစ်ခန့်အဖို့ကိစ္စကိုရွေးကောက်ပွဲကာလနောက်ပိုင်းအထိဆိုင်းထားဖို့ဒီမိုကရက်တစ်ပါတီသမရလောင်းဂျိုးဘိုင်ဒန်ကတနင်္ဂနွေနေ့က Republican အများစုလွှမ်းမိုးထားတဲ့အချက်လွတ်တော်ကိုတောင်းဆိုလိုက်ပါတယ်။အခုလိုအချိန်မျိုးမှာတရားသူကြီးသစ်အတင်ပြူတာဟာအာဏာအလွဲသုံးစားလောက်ရာချပြီးတော့ဂျာဂိုမဲဆန္ဒရှင်ပြည်သူတွေကလက်ခံမှာမဟုတ်ဘူးလို့မစ္စတာဘိုင်ဒန်ကပြောပါတယ်။ရွေးကောက်ပွဲပြီးလို့အနိုင်ရတဲ့သူပဲဖြစ်ဖြစ်လက်ရှိသမ္မတဒေါ်နယ်ထရမ့်ပဲဖြစ်ဖြစ်လင်းနစ်သမ္မတတပ်တန်းတာဝန်ထမ်းဆောင်မှုအတွက်ကြမ်းတစ်စာချိန်ဆိုပွဲဇန်နဝါရီလထဲကျင်းပပြီးတဲ့နောက်မှာတရားရုံးချုပ်တရားသူကြီးအတင်ပြူခန့်အပ်တဲ့လုပ်ငန်းစဉ်ကိုအချက်လွတ်တော်မှလှုပ်ဆောင်ဖို့မစ္စတာဘိုင်ဒန်ကတောင်းဆိုလိုက်တာဖြစ်ပါတယ်။ဒါပေမဲ့သမ္မတထရမ့်ကတော့တရားသူကြီးအေမီကိုနီဘာရက်ကိုလစ်လက်သွားတဲ့တရားရုံးချုပ်တရားသူကြီးနေရာမှာခန့်အပ်နိုင်ဖို့သူလှုံ့ဆော်တာဟာဖွဲ့စည်းပုံအရသူ့ကိုပေးထားတဲ့တာဝန်ကိုထမ်းဆောင်တာဖြစ်တယ်လို့ပြောဆိုထားပါတယ်။အရင်တုန်းကတော့အခုလိုသမ္မတရွေးကောက်ပွဲကျင်းပဖို့ရက်နီးကပ်တဲ့အချိန်မျိုးမှာတရားရုံးချုပ်တရားသူကြီးတယောက်ရွေးချယ်ခန့်အပ်တာမျိုးမရှိခဲ့ဘူးပါဘူး။လာမယ့်နိုဝင်ဘာ3ရက်ရွေးကောက်ပွဲမှာမဲဆန္ဒရှင်တွေအကြားလုံးစော်မဲဆွယ်နိုင်ဖို့အတွက်လစ်လက်သွားတဲ့ကွယ်လွန်သူတရားရုံးချုပ်တရားသူကြီး Ruth Bader Ginsburg နေရာမှာလူသစ်ခန့်အပ်ဖို့ကိစ္စကို Democratic Republican တွေကြားမှာအပြန်အလှန်ပြောဆိုနေကြတဲ့အချိန်မှာပဲ Mr. Biden ကလည်းအခုလိုတောင်းဆိုလိုက်တာပါအထက်လွှတ်တော်အနေနဲ့ဒီမိုကရေစီအတွက်အခိုင်အမာရည်တည်ရမှာဖြစ်တဲ့အခုသမ္မတအဆိုပြုထားတဲ့ Barrett ကိစ္စကိုရှေ့ဆက်အတည်ပြုဖို့လှုံ့ဆော်မယ်ဆိုရင်ဒါဟာနောက်ပြန်လည်မရတဲ့ခြေလှမ်းတစ်ရပ်ဖြစ်တဲ့American ပြည်တော်စုအရင်ခံတိဆောက်ထားတဲ့ Center Board တစ်ခုကိုဖောက်ဖျက်ရကြားလိုက်မယ်လို့တနင်္ဂနွေနေ့ကသူနေထိုင်ရာဒလဝဲပြည်နယ်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာမစ္စတာဘိုင်ဒန်ကပြောဆိုသွားခဲ့ပါတယ်ရှင်။ဘယ်လရုစ်နိုင်ငံမင်းစ်မြူရောမှာသမ္မတအလက်ဆန်ဒါလူကာရှန်ကိုနှုတ်ထွက်ပေးဖို့တောင်းဆိုဆန္ဒပြသူဒါဆင်နဲ့ချီတနင်္ဂနွေနေ့တုန်းကအဖမ်းခံခဲ့ရပြီးတော့ဟိုမယ်မြို့မှာတော့ဆန္ဒပြသူတွေကိုရဲကမျက်ယိုပုံးတွေတုံးပြီးလူစုခွဲခဲ့ပါတယ်။ပြီးခဲ့တဲ့လကချင်းပါခဲ့တဲ့သမ္မတရွေးကောက်ပွဲမှာသူနိုင်ရတယ်လို့လူကာရှန်ကိုကကြေညာခဲ့ပြီးတဲ့နောက်ပိုင်း
နိုင်ငံအတွင်းဆန္ဒပြပွဲတွေဖြစ်ပွားနေတာဖြစ်ပြီးတော့အခုဆိုရင်ရက်ပေါင်း50ကျော်လာပါပြီ။1994ခုနှစ်ကအာဏာရခဲ့တဲ့လူကာရှန်ကိုကစက်တင်ဘာလ23ရက်နေ့သမ္မတအဖြစ်ကျန်းသစ္စာကျိန်းဆိုပွဲကိုတိုးတိုးသိပ်သိပ်ချင်းပါခဲ့ပြီးတဲ့နောက် Mix နဲ့ Homan နဲ့ဒီတခြားမျိုးတွေမှာပါလူမှုဆန္ဒပြပွဲတွေဖြစ်နေတာပါ။ EU ဥရောပသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုတို့ကတော့လူကာရှန်ကိုသမ္မတအဖြစ်အသိမှတ်မပြုတဲ့အကြောင်းညင်ညာချက်တွေအသီးသီးထုတ်ပြန်ထားကြပါရယ်။တောင်းနေစီတဲ့ဆန္ဒပြသူတွေဟာအဖြူနဲ့အနီပါတဲ့တိုက်ခန့်တွေရဲ့အလံတွေကိုဝေယံပြီး Minsk မြို့တော်နဲ့တခြားမြို့ကြီးတွေမှာပါနေစဉ်ရက်ဆက်ချစ်တဲ့ဆန္ဒပြနေကြတာဖြစ်ပါရဲ့ရှင်။နာမည်ကျော် Bollywood ရုပ်ရှင်မင်းသမီး Deepika Padukone အပါအဝင်အိန္ဒိယ Bollywood ရုပ်ရှင်သရုပ်ဆောင်3ယောက်ကိုစနေနေ့တုန်းကအိန္ဒိယမူရီစေဝါထိန်းချုပ်ရေးဌာနကဆင့်ကော်မေးမြန်းခဲ့ပါတယ်။အိန္ဒိယရုပ်ရှင်လောကနဲ့မူရီစေဝါလက်လီရောင်းဝယ်သူတွေမူရီဂိုင်းကြီးတွေနဲ့ဆက်နွယ်နေတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးခဲ့တာလို့တာဝန်ရှိသူတွေကပြောပါရယ်။ပါရူကိုနေကိုအရင်ဆုံးမွန်ပိုင်းမြို့မူရီထိန်းချုပ်ရေးဗဟိုဌာနမှခေါ်ယူစစ်ဆေးခဲ့တာပါ။ပြီးခဲ့တဲ့သတင်းပတ်ကဂိုဝါမြို့အနောက်ပိုင်းကမ်းခြေတစ်ခုမှာရုပ်ရှင်ရိုက်ကူးနေတဲ့အချိန်အခုလိုစစ်ဆေးမင်းမြန်းခံရဖို့အတွက်ဆင့်ကော်စာရခဲ့တာဖြစ်ပါရယ်။အဲ့ဒီနောက်တခြားမင်းသမီးတွေဖြစ်ကြတဲ့ဆရာဂျာကပူးနဲ့ဆာရာအလီခန်တို့လည်းမူရီစေဝါထိန်းချုပ်ရေးဌာနကိုစစ်ဆေးခံဖို့လာရောက်ကြကိုအိန္ဒိယသတင်းဌာနတစ်ခုကတိုက်ရိုက်ထုတ်လွှင့်ပြသပါရယ်သူတို့ကိုဘာတွေမင်းမြန်းစစ်ဆေးခဲ့တယ်ဆိုတာအသေးစိတ်ကိုတော့ဖော်ပြမထားပါဘူးမူရီစေဝါထိန်းချုပ်ရေးဌာနရဲ့ကြေညာချက်တစ်ခုမှာတော့ပြီးခဲ့တဲ့ဇွန်လတုန်းကအိန္ဒိယလူငယ်ရုပ်ရှင်သရုပ်ဆောင်မင်းသားဆူဟတ်စင်းရာဂျပုတ်သူ့နေအိမ်မှာတိုက်ဆုံခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုဘောလီဝုဒ်သရုပ်ဆောင်တွေကိုခေါ်ယူစစ်ဆေးနေတာဖြစ်တယ်လို့ထုတ်ပြန်ထားပါရယ်ပြီးခဲ့တဲ့သတင်းနှစ်ပတ်အတွင်းခေါ်ယူစစ်ဆေးခံရတဲ့လူဒရာစင်ကျော်ထဲမှာမင်းသမီးပါရူကိုနေလည်းပါဝင်တာဖြစ်ပါတယ်။သူ့ရဲ့မန်နေဂျာခရစ်မာပရာကက်ရှ်ကိုလည်းပြီးခဲ့တဲ့တောက်ကြနေ့ကစစ်ဆေးမြင်းမြန်းခဲ့ပါတယ်။ဒီတော့တွင်မှာပဲဒီဘောလီဝုဒ်ထိပ်တန်းရုပ်ရှင်ဒါရိုက်တာနဲ့ချက်လုပ်သူခါရန်ဂျိုဟန်ကလည်းပြီးခဲ့တဲ့ဇူလိုင်လတုန်းကသူ့အိမ်မှာလုပ်တဲ့ပါတီပွဲတစ်ခုမှာမူရီစေဝါ30ရာတွေရှိခဲ့တယ်လို့ဆွဆွဲပြောဆိုချက်တွေဟာအခြေမြင့်မရှိတဲ့မမှန်ကန်တဲ့ဆွဆွဲချက်တွေသာဖြစ်တယ်လို့တောက်ကြနေ့တုန်းကကြေညာချက်ထုတ်ပြန်ထားပါတယ်ရှင်။စက်တင်ဘာလ29ရက်အင်္ဂါနေ့မှာပြုလုပ်မဲ့ပထမအဦးဆုံးစကားဆစ်ထိုးပွဲမှာအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဒုသမ္မတဟောင်းဂျိုးဘိုင်ဒန်တို့အဖို့အမားအကြီးကြီးတွေမလုံမိဖို့ကသူတို့နှစ်ဦးလုံးအတွက်အဓိကရည်ရွယ်ချက်ဖြစ်ပါလိမ့်မယ်။အမေရိကန်နိုင်ငံရေးကိုပုံဖော်ခဲ့တဲ့တမိုင်းဝင်စကားဆစ်ထိုးပွဲတွေကအဖြစ်အပျက်တချို့ကို Steve Reddish ကသတင်းပေးပို့ထားပါတယ်။ကျွန်တော်ငိမ့်ချန်ကတင်ပြပေးပါပါ။ The candidates need no introduction. The Republican candidate, Vice President Richard M. Nixon,ကနေဒီနဲ့နေစင်ကစလို့ထရမ့်နဲ့ကလင်တန်အထိသမ္မတစကားဆစ်ထိုးပွဲတွေဟာအမေရိကန်နိုင်ငံရေးသမိုင်းမှာဖျက်လို့မရတဲ့အဖြစ်အပျက်တွေခြံထားခဲ့ပါတယ်။ဒါနဲ့ပတ်သက်ပြီး1984တုန်းကဒီမိုကရက်တစ်သမ္မတလောင်းဝေါ်တာမွန်ဒေးကအခုလိုပြောပါတယ်။ Almost always every debate cycle like ကျွန်တော်မှတ်မိသမျှစကားဆစ်ထိုးပွဲတွေတိုင်းမှာတခုခုတော့ဖြစ်ခဲ့ပါတယ်။ကိုယ်စားလှယ်လောင်းတွေအနေနဲ့အမေရိကန်ပြည်သူတွေတည်တည်နဲ့ထင်တဲ့အချက်တွေကိုစူးစမ်းပြခဲ့ပေမဲ့လည်းတခြားတစ်ခုခုတော့ဖြစ်သွားခဲ့တာကြီးပါပဲလို့ပြောသွားတာပါဝေါ်တာမွန်ဒေးအတွက်တော့ဒုတိယအကြိမ်ထပ်နိုင်ဖို့စူးစမ်းနေတဲ့သမ္မတရော်နယ်ရေဂန်နဲ့တွေ့ပြီးနှစ်ခါဖြစ်သွားခဲ့တာပါ Reagan wasn't really following his script very well Reagan ကသူရေးထားတဲ့အတိုင်းတေချာဖတ်နေတာမဟုတ်ပါဘူးသူပြောနေတော့မှမိတ်သွားပါတယ်သူဘာဆက်ပြောရမလဲဆိုတာမိတ်သွားတာပါလို့ပြောသွားတာပါ The 2/3 of the defense budget pays for pay and salary or pay and pension and then you add to that ဒါနဲ့ပတ်သက်ပြီးသမ္မတစကားစစ်ထိုးပွဲလေ့လာသူ Alan Schroeder ကဒီကိုယ်စားလှယ်လောင်းတွေကိုသတင်းသမားတွေကထိမ့်ညှိတာမရှိဘဲသူတို့ဘာပြောမလဲဆိုတာဘေးကကူညီမဲ့သူမရှိဘဲရှင်ပြီး TV မှာဓာတ်ရိုက်ဒီအတိုင်းကြီးကွင်ရတဲ့အခွင့်အရေးကအများကြီးမရှိပါဘူးလို့ပြောသွားတာပါ Alan Schroeder က North Eastern Tech တို့မှာသတင်းစာပညာသင်ပေးတဲ့ပေါင်းပေါက်ခတဦးဖြစ်ပြီး1960ခုနှစ်က John Kennedy နဲ့ Richard Nixon တို့ရဲ့ပထမဦးဆုံး TV စကားဆစ်ထိုးပွဲမှာ TV ရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးစာအုပ်တုပ်ရေးသားခဲ့ပါတယ် Nixon having just been released Nixon ကအဲ့ဒီမတိုင်ခင်ရှေ့အပတ်ကပဲဆေးရုံကဆင်းလာတာဖြစ်ပြီးအလေးချိန်ကြပြီးပိန်နေသလိုကျမ်းမာရေးမကောင်းသလိုထင်ရပါတယ်။လိမ့်သေးတဲ့မိတ်ကပ်တွေလည်းမလိမ့်ထားသလိုချွေးတွေကလည်းပြန်နေပါတယ်။အလေးချိန်ကြနေတဲ့အတွက်ကင်မရာမှာကြည့်လို့မကောင်းပါဘူးလို့ပြောသွားတာပါ။
ဒါနဲ့ပတ်သက်ပြီးအင်ဂျီရောသတင်းတောက်ဟောင်း Frank Sano ကAs we know, Nixon refused to have Nixon ga make up lane mo nyin san kae ba de. Tu myan na ma ayei ji thin ni da ba. Radio ma na thon ne du rwe ga Nixon nai ne lo thin bi. TV ji de du rwe ga Canadian nai ne lo thin twa ja da ba lo pyo twa da ba. Frank Sano ha George Washington taik do maha byu ha ja lhou sha mu thana ye nyun ja yi mu to u le phit bi. CNN tadin thana a twet aim byu ro tadin taw lou khe da ba. You know there was the famous moment Gerald Ford dong ga le ပိုလန်ဟာဆိုဗီယက်ပြည်ထောင်စုရဲ့အစိပ်ပိုင်းမဟုတ်ဘူးလို့ပြောခဲ့တော့ကလည်းနာမည်ကြီးသွားခဲ့ပါသေးတယ်လို့ပြောသွားတာပါ Domination of Eastern Europe and there never will be under ဒါနဲ့ပတ်သက်ပြီး Virginia တက္ကသိုလ်ကပေါင်ပေါက်ခ Mary Kate Carey ကအဲ့ဒါကိုပြန်ကြည့်ရင်အစီအစဉ်မှုကပြောစရာစကားမရှိတဲ့ပုံဖြစ်သွားတာကိုမြင်ပါလိမ့်မယ်လို့ပြောသွားတာပါ Mary Kate Carey ဟာနိုင်ငံရေးသိပ္ပံပေါင်ပေါက်ခတဦးဖြစ်ပြီး Virginia တက္ကသိုလ် Miller Center ရဲ့အကြီးတန်းသူတေတီလည်းဖြစ်ပါတယ်1992ခုနှစ်ဘေကလင်တန်နဲ့ရော့စ်ဘယ်ရော့တိုကိုစကားဆစ်ထိုးခဲ့တဲ့ပထမသမ္မတဂျော့ချ်ဘုရှ်လက်ထက်တုန်းကမိန်ကွန်းရေးသူပါသူတို့နှစ်ယောက်ထဲကတစ်ယောက်ကစီကံမလိုက်တာပဲပေးထားတဲ့အချိန်ထက်ပိုပြောခဲ့ပါတယ်အစီအစဉ်မှုကရိုးစင်ဆန်ကလည်းစီကံကိုမထိန်ခဲ့ပါဘူးဂျော့ချ်ဘုရှ်ကလည်းသူ့နိုင်ကိုလက်ညှိုးထိုးပြပြီးစီကံထိန်ဖို့အချက်ပြခဲ့ပါတယ်ပရိသတ်ကစီကံကိုမသိပါဘူးပြိတ္တထင်သွားတာကသူကနိုင်ကြီးကိုကြည့်ပြီးတခြားကိစ္စတစ်ခုခုလုပ်ဖို့ရှိတယ်လို့ထင်သွားတာပါဟမ်ဘာဂါသွားစားကျင်တာလားဘာလို့ပေါ့အဲ့ဒီဟာကဂျော့ချ်ဘုရှ်အပေါ်စိုးကျိုးပြန်တက်ရောက်သွားတာပါလို့ပြောသွားတာပါဒါနဲ့ပတ်သက်ပြီးအယ်လန်ရှရိုဒါကလည်းအဲ့ဒီအချိန်မှာဂျော့ချ်ဘုရှ်ပုံစံက "तू အဲ့ဒီမှာမရှိကျင်တဲ့ပုံပေါက်သွားပါတယ်မဲဆန္ဒရှင်တွေကိုဒီလိုတက်တည်ပြစရာမလိုဘူး"ဆိုတဲ့ပုံစံမျိုးပါစိတ်ဝင်စားဖို့ကောင်းတာကနောက်နှစ်ပေါင်းများစွာကြာတဲ့အခါဂျင်လာဟာကသူ့ကိုမေးမြန်းတဲ့အခါသူကလည်းအဲ့ဒီမှာမနေချင်ပါဘူးလို့ပြောသွားပါတယ်1984ခုနှစ်မွန်ဒေးနဲ့ပထမစကားဆစ်ထိုးပွဲတုန်းကသူ့အရေးချင်းနဲ့ပတ်သက်ပြီးဝေဖန်သမျှရော်နယ်ရေဂင်ဟာသမ္မတအလုပ်အတွက်သူအသက်တိတ်ကြီးနေပြီဆိုတာနဲ့ပတ်သက်ပြီးရေရေမောမောနဲ့အနိုင်ယူပြခဲ့ပါတယ်ဒါနဲ့ပတ်သက်ပြီးမွန်ဒေးကWell, you know, I was laughing about it because ကျွန်တော်လည်းရည်နေခဲ့ပါတယ်။ဘာလို့လဲဆိုတော့ဒါဟာဟာတာတစ်ခုပဲလို့ထင်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲထိမိတဲ့တုံ့ပြန်ချက်တစ်ခုပြန်လုံနိုင်ခဲ့တယ်လို့လည်းထင်ပါတယ်။ကျွန်တော်ရည်နေတဲ့တစ်ချိန်တည်းမှာမျက်ရည်အနေနဲ့ကျမိပါတယ်လို့ပြောသွားတာပါ။အဲ့ဒီနေ့ရွေးကောက်ပွဲမှာမွန်ဒေးဟာရေဂင်ကိုအကြီးအကျယ်ရှုံးသွားခဲ့ပါတယ်ခင်ဗျာ။အမေရိကန်ထရမ့်နဲ့ဒုသမ္မတလောင်းဂျိုးဘိုင်ဒန်တို့အင်္ဂါနေ့မှာအိုဟိုင်းယူပြည်နယ်ကလီဗ်လန်မှာပထမဆုံးအကြိမ်ပြန်လည်ညှင်းခုံဆွေးနွေးမယ့်သမ္မတလောင်းနှစ်ယောက်ရဲ့စကားဆစ်ထိုးပွဲကိုကျင်းပမှာပါ။နှစ်ယောက်မျက်နှာချင်းဆိုင်သုံးကြိမ်ဆွေးနွေးပွဲအထက်ကပထမဆုံးစကားဆစ်ထိုးပွဲလည်းဖြစ်ပါတယ်။သမ္မတရွေးကောက်ပွဲပြိုင်မဲ့သူနှစ်ယောက်နဲ့ပတ်သက်တဲ့အမြင်တွေကနိုင်ငံတဝန်းမှာရောအိုဟိုင်းယူပြည်နယ်မှာရောတအိမ်နဲ့တအိမ်အမြင်အကြီးအကျယ်ခွဲလွဲနေကြတဲ့အကြောင်းကယ်ရိုလင်းပရက်စတီရဲ့သတင်းလွှာကိုတင်ပြပေးပါမယ်။ကျမများသတင်းအောင်ပါရှင်။အိုဟိုင်းယူပြည်နယ်ကဒီအနီးအနားဝန်းကျင်မှာထရမ့်ကိုထောက်ခံတဲ့အလန်တာဟာပထမဆုံးရောက်လာတာပါ။အချိန်မှဒီအလန်ထားမလားမထားဘူးလားခြေတင်ရင်းခဲ့ရတယ်။အိမ်ကိုတနတ်နဲ့ပြတ်သွားမှာစိုးလို့ပါ။နောက်တော့ကြောက်ဖို့မလိုဘူးလေဆိုပြီးတော့စဉ်းစားမိပါတယ်။လမ်းတစ်ဖက်မှာလည်းသူနဲ့44နှစ်ခင်မင်ခဲ့တဲ့မိတ်ဆွေကဘိုင်ဒန်ကိုထောက်ခံနေသူဖြစ်နေပါတယ် Whoever is going to be in charge just needs to lead us and be nice ဆောင်မဲ့သူဖြစ်ဖို့လိုပါတယ်လူကောင်းဖြစ်ဖို့အမျှော်မြင်ရှိဖို့ Democratic Party ဝင်ဖြစ်ဖို့လိုပါတယ် Ohio ပြည်နယ်ကသမ္မတရွေးကောက်ပွဲအတွက်အရေးကြီးတဲ့ပြည်နယ်ဖြစ်ပါတယ် Ohio ပြည်နယ်ကိုမနိုင်ဘဲနဲ့သမ္မတအဖြစ်ရွေးချယ်ခံရတဲ့ Republican Party ဝင်သမ္မတမရှိခဲ့ဘူးပါဘူး2016ရွေးကောက်ပွဲမှာသမ္မတ Trump ကရှစ်မှတ်နဲ့အသာကပ်ပြီးတော့အနိုင်ရခဲ့ပါတယ်ဒီနှစ်မှာလေဒီမိုကရက်တစ်ပြိုင်ပွဲဂျိုးဘိုင်ဒန်နဲ့တိတ်ပြီးမကွာဘူးလို့လူလူစစ်တမ်းတွေကဖော်ပြပါတယ်။အင်ဒီဂျင်းနေမိသားစုတွေကြားမှာတော့နိုင်ငံရေးအရာဘသူကိုထောက်ခံတယ်လဲဆိုတာကိုအကြောင်းပြုပြီးတော့သဘောထားတွေကွဲလွဲနေကြပါတယ်။ They can't come over until next year. So, ဒီမှာသားသမီးတဝက်ကထရမ့်ကိုထောက်ခံတယ်လို့အဲ့ဒီကနေ့ကအိမ်လာဖို့မဖြစ်တော့တာ။နိုင်ငံရေးဆက်ပြီးဘယ်တော့မှမပြောတော့ဘူးလို့ပြောထားရတယ်။တိုင်းပြည်တဝမ်းမှာလည်းထရမ့်နဲ့ဘိုင်ဒန်ဘသူကိုထောက်ခံမလဲဆိုတဲ့ကွဲလွဲချက်ကမိသားစုတွေကိုရိုက်ခတ်နေပါတယ်။
ပမောက်ခဂျိုးဆက်ဝိုက်ဟာ Case Western Reserve တက္ကသိုလ်မှာအမေရိကန်နိုင်ငံရေးနဲ့သမ္မတရွေးကောက်ပွဲသမိုင်းတွေကိုပူချနေသူပါ Republicans are more upset about Republican တွေကသူတို့သားသမီးလိင်တူကြီးလက်ထက်တဲ့သူလိင်ပြောင်းထားတဲ့သူကိုလက်ထက်နိုင်ခြင်းပေါ်ပိုစိတ်ဆိုးကြတယ် Democrat တွေကတော့သူတို့သားသမီး Republican နဲ့လက်ထက်ဖို့တွေးပြီးတော့စိတ်ဆိုးကြပါလိမ့်မယ် to get a wheel put riding with Biden too I think I'm going to ကျွန်တော်ကတော့ Biden နဲ့အတူတူရှိနေတယ်လို့ကားမှာစာကပ်ပြီးတော့မောင်းမယ်အင်းရှင်းမြက်ခင်းတစ်ခုလုံးကိုလည်းအလှဆင်ပြစ်လိုက်မယ် I like Trump they like တမကထရမ့်ကိုကြိုက်တယ်သူတို့ကကြတော့ဘိုင်ဒန်ကိုကြိုက်တယ်ဘာဖြစ်လဲတယောက်ယောက်ကတော့နိုင်မှာပဲလေသမရလောင်းတွေရဲ့စကားစစ်ထိုးပွဲကိုအင်္ဂါနေ့မှာသူတို့အိမ်နဲ့တိမ်မွေးတဲ့ Case Western Reserve University မှာကျင်းပမှာဖြစ်ပြီးအဲ့ဒီနေ့မှာတော့အကြီးအကျယ်ညှဉ်းပန်းဆွေးနွေးနိုင်တယ်လို့ပမောက်ခ Joseph White ကပြောပါတယ်Vice President Biden will presumably be trying to do the Rahal Biden in a နှစ်ဖက်မြောင်အတက်နိုင်ဆုံးထိမ့်ကြည့်သွားမှာပုံရှိပါတယ် Trump ဆိုရဲဆိုတော့ကိုပြောဖို့အတက်နိုင်ဆုံးတော့သူနီးလန်းရှာမှာပါပဲသူတာကိုမြားခေါ်ပါလိမ့်မယ်စကားစစ်ထိုးပွဲမှာသမရလောင်းနှစ်ယောက်ဟာတရားရုံးချုပ်ကိစ္စကိုရိုနာဗိုင်းရပ်စ်ကပ်ရောဂါနဲ့ရွေးကောက်ပွဲလုံခြုံရေးစီးပွားရေးစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးသူတို့ရက်တီကြက်တီကိုဆွေးနွေးကြမှာပါနောက်ထပ်အကြောင်းအရာတစ်ခုကတော့လူရဲမှုနဲ့အဓိကယုံတွေပေါ်ပေါက်စေတဲ့လူမျိုးရေးမျှတမှုဆန္ဒပြပွဲတွေအကြောင်းဖြစ်ပါတယ်လူမှုစစ်တမ်းအသစ်တွေအရာနိုင်ငံရေးဟာမိသားစုတွေမိတ်ဆွေတွေကြားဆက်ဆံရေးကိုထိခိုက်စေတယ်ဆိုတာအိုဟိုင်းယိုးပြည်နယ်မှာ၃ယောက်မှ၂ယောက်နှုန်းသဘောတူထားကြပါတယ်ရေကောက်ပွဲအကြောင်းပြောဆိုဆွေးနွေးတာတွေမလုပ်ဖို့သူတို့ကအတက်နိုင်ဆုံးရှောင်ကြတာပါသူတို့ပြောမယ့်အစားရေကောက်ပွဲဝင်မဲ့သမရလောင်းနှစ်ယောက်ဆင်မြင့်ပေါ်မှာဆွေးနွေးညှင်းခုန်တာကိုပဲစောင့်ကြည့်ကြရတော့မှာဖြစ်ပါတယ်ရှင်စေတလို့မျိုးစကတ်20ကြောင်းစေးပါဒီနေ့မကုန်ခင်ဗြိတိန်နိုင်ငံဥရောပသမဂ္ဂ EU နဲ့ကုန်သွယ်ရေးသဘောတူညီချက်တခုမရဘူးဆိုရင်လက်မဆက်သွယ်ရေးပြတ်တောက်မှုတွေဖြစ်ပြီးအစားအသောက်ပြတ်လတ်မှုပြဿနာတွေရင်ဆိုင်ရနိုင်တယ်ဆိုပြီးခန့်မှန်းနေကြပါတယ် EU ကနေဗြိတိန်နိုင်ငံထွက်တဲ့Brexit အသွင်ကူးပြောင်းရေးကာလကဒီဇင်ဘာလ31ရက်နေ့မှာကုန်ဆုံးမှာဖြစ်ပြီးအဲ့ဒီကာလမတိုင်ခင် Britain နဲ့ EU ကြားဆက်ဆံရေးကလည်းတနေ့တခြားယိုယွင်းလာနေပါတယ် Brexit နဲ့လက်ရှိကပ်ရောဂါတက်ရောက်မှုနှစ်ခုပေါင်းတန်ကို Britain တို့ခံရဖို့ရှိနေတဲ့အကြောင်း Henry Richwell လန်ဒန်မြို့မှာနေတဲ့ပြည်ပို့ထားပါတယ် Dover Galley Groze နဲ့ Eurotar နဲ့ယထာလန်ကဗြိတိန်နဲ့ဥရောပကုန်သွယ်ရေးမှာအသက်သွေးကြောလမ်းတွေဖြစ်ပါတယ်။နှစ်တိုင်းကုန်တင်ကား၄တန်းလောက်ဖြတ်တန်းသွားလာလေးရှိပါတယ်။ Brexit အသွင်ကူးပြောင်းရေးကာလကုန်ဆုံးချိန်မှာတော့ကုန်ပစ္စည်းတော်တော်များများကိုနေဆက်စစ်ဆေးရေးဂိတ်တွေမှာစစ်ဆေးဖို့လိုအပ်လာတော့မှာဖြစ်ပါတယ်။ကုန်သွယ်ရေးသဘောတူညီချက်မရရင်ပို့လို့တောင်းလိုလာအောင်မှာဖြစ်ပါတယ်။အဲဒီလိုဖြစ်လာရင် HGV လို့ခေါ်တဲ့ကုန်တင်ရေးကားရှေ့ကြီးတွေရဲ့60ရာခိုင်နှုန်းလောက်နေကြဖြတ်ဖို့စားရစားတမ်းတွေမရှိဘဲဖြစ်ဖို့များတယ်လို့ဗြိတိန်ဆိုရကဗိုလ်ချုပ်တွေကပြောပါတယ်။ They therefore be turned back by the French border authorities. အဲ့လိုစားရစားတမ်းတွေမပြနိုင်ရင်ပြင်းစစ်နေကြအနေပိုင်းတွေကထရက်ကားတွေကိုပြန်လှည့်ခိုင်းမှဖြစ်လို့ဒူဘာကလေးလမ်းကြောင်းပိတ်သွားမှဖြစ်ပါတယ်။ဒီလိုဖြစ်လာရင်ကင်းစ်ဒေသမှာ HGV ကုန်တင်ရင်ကားကြီး8000လောက်တန်းစီပိတ်မိနေပါလိမ့်မယ်။ဗြိတိန်နိုင်ငံရဲ့စီးပွားရေးရဲ့80ရာခိုင်နှုန်းကဝန်ဆောင်မှုလုပ်ငန်းတွေဖြစ်ပါတယ်။လန်ဒန်မြို့ကဘန်တွေနဲ့ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကသဘောတူညီချက်မပါဘဲ EU ကထွက်မဲ့အနေအထားကိုရင်ဆိုင်ဖို့အသိပြင်ဆင်ထားပြီးဖြစ်တယ်လို့ King's College က Jonathan Potts ကပြောတယ်။ They relocated legal entities. ဝန်ထမ်းတွေကိုရောတရားဥပဒေပိုင်းဆိုင်ရာကိစ္စအလုံးပြောင်းလဲပြင်ဆင်ထားကြပြီးပါပြီ။ JP Morgan Bank ကအခုလိုပြင်ဆင်ထားကြောင်းလတ်လော်လေးကနေကြေညာခဲ့ပါတယ်အမေရိကန်ဒေါ်လာဘီလီယံ230တန်ဖိုးရှိတဲ့ပိုင်ဆိုင်မှုတွေကို
လန်ဒန်မြို့ကနေဂျာမနီနိုင်ငံနဲ့ပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ဗြိတိန်စီးပွားရေးကကယိုးကကြောင်းဒီနှစ်ထဲ9ပုံတပုံကျဆင်းသွားခဲ့ပါတယ်။အဲဒီလိုကြာနေတာနဲ့ EU နဲ့ကုန်သွယ်ရေးသဘောတူညီချက်မရတာနဲ့တခုပေါင်းပြီးထိခိုက်စေမှာဖြစ်ပါတယ်။ဘူးလို့ပုံမှန်မဟုတ်တဲ့အခြေအနေအောက်မှာစီးပွားရေးဆိုင်ရာအချက်လက်တွေကိုတွက်ချက်ခံမှန်းဖို့ကသိခက်ခဲပါတယ်။ COVID ကြောင့်အစိုးရရောစီးပွားရေးလုပ်ငန်းတွေပါအတော်လေးမလှုပ်နိုင်အောင်အလုပ်ရှုပ်နေတာပါ။ Britain တို့ရဲ့မြောက်ပိုင်းအိုင်ယာလန်နဲ့အိုင်ယာလန်နိုင်ငံရဲ့နေဆက်က Britain နဲ့ EU အကြားနေဆက်လိုင်းအသစ်ဖြစ်လာမှာပါ။နေဆက်ကိစ္စစေးမှုတွေကဘာသာရေးအခြေခံနဲ့အကြမ်းဖက်မှုတွေပြန်ဖြစ်လာမလားလို့စိုးရိမ်နေခဲ့ကြပါတယ်။ဒါကြောင့်တစ်ဖက်ကုန်သွယ်ရေးသဘောတူညီချက်မရဘူးဆိုရင်နေဆက်ကို Irish ပြည်လဲပြည်နဲ့တမတ်ကြောင်း Britain နဲ့ EU တို့နှစ်ဖက်သဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီသဘောတူညီချက်ကိုပယ်ဖျက်ပစ်တဲ့ဥပဒေတရက်ကိုဗြိတိန်အစိုးရကပြဋ္ဌာန်းလိုက်ပါတယ်။နိုင်ငံတကာဥပဒေသဘောတူညီချက်တခုကိုချိုးဖောက်လိုက်တာလည်းဖြစ်ပါတယ်။အိုင်ယာလန်နိုင်ငံကဒါကိုမကျေနပ်ကြောင်းပြောပါတယ်။ There's a growing sense that perhaps the UK doesn't want to deal. ဗြိတိန်တို့သဘောတူညီချက်မလိုချင်ဘူးလို့အားလုံးကထင်လာကြပါတယ်။စစ်ဆက်ဆွေးနွေးပွဲမအောင်မြင်လို့အပြစ်တင်လက်ညှိုးထိုးဖို့လှုပ်လာတာပါ။ဗြိတိန်တို့ကတော့သဘောတူညီချက်လိုချင်တယ်လို့ပြောပါတယ်အချုပ်ချာအာဏာကိုလည်းအမခံပေးရပါမယ်တဲ့ EU စစ်ဆက်ရေးမှူးချုပ်မစ်ရှယ်ဘာနီယေကနောက်ပတ်ထဲကိုကြိမ်မြောက်စစ်ဆက်ဆွေးနွေးပွဲမလုပ်ခင်ဗုဒ္ဓဦးနေကလန်ဒန်မြို့ကိုရောက်လာခဲ့ပါတယ်နှစ်ဖက်သဘောတူညီချက်ရရင်တောင်မှပြပြစုံစုံရမှာမဟုတ်လို့တရားပို့ဆောင်ရေးအပါအဝင်အားလုံးအရင်ကလိုချောချောမွေ့မွေ့ရှိမှာမဟုတ်ဘူးလို့လိလာသူတွေကခမန်းနေကြပါရယ်ခင်ဗျာကျွန်တော်ရဲမတော်ပါအခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ဆက်ပေးပါမယ်အမေရိကန်ပြည်ထောင်စုနဲ့အိန္ဒိယနိုင်ငံတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာဒီရက်ပိုင်းသတိသာသာပို့ပြီးတော့ဆိုးလာနေတာကိုအမေရိကန်အခြေစိုက်ဂျွန်ဟော့ပကင်းစ်တက္ကသိုလ်သုတေသနဌာနကထုတ်ပြန်ထားပါတယ်အိန္ဒိယနိုင်ငံမှာတရက်အတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်သူ 16,000 ကျော်အထိရှိနေပြီးအမေရိကန်ပြည်ထောင်စုမှာလည်းတနေ့တည်းကူးစက်သူအရေအတွက်က 5,000 ခွဲကျော်ရှိတဲ့အကြောင်းဂျွန်ဟော့ပကင်းစ်တက္ကသိုလ်ရဲ့ဒီစနေနေ့နောက်ပိုင်းထုတ်ပြန်ချက်မှာဖော်ပြထားတာပါအမေရိကန်ပြည်ထောင်စုမှာဆိုရင်အခုနှစ်အစောပိုင်းနိုင်ငံအရှေ့မြောက်ပိုင်းတောင်ပိုင်းနဲ့အနောက်ပိုင်းဒေသတွေမှာကူးစက်မှုတွေများခဲ့ချိန်တုန်းကအလဲပိုင်းပြည်နယ်တွေမှာတော့ကူးစက်မှုတွေတိတ်မရှိခဲ့ပေမဲ့လို့အခုအချိန်အခါမှာအဲ့ဒီအလဲပိုင်းကပြည်နယ်တွေမှာပါကူးစက်မှုတွေတိုးလာခဲ့ပြီးတော့ North Dakota, South Dakota, Iowa နဲ့ Wisconsin ပြည်နယ်တွေမှာကူးစက်မှုတွေအစိုးဆုံးဖြစ်လာနေတယ်လို့ဆိုပါတယ်။ Coronavirus ကူးစက်မှုတွေနေ့စဉ်တိုးလာနေတဲ့ရန်ကုန်မြို့မှာနောက်ထပ်ကူးစက်သူတွေထောင်ထဲကြီးထွက်ပြီးတော့တွေ့လာနိုင်သေးတာကြောင့်ဒီပေါ်မှာစိုးရိမ်မှုတွေလည်းတိုးလာနေတယ်လို့ကူးစက်သူတွေကိုတိကျခွဲစောင့်ကြည့်ကူတာပေးနိုင်မဲ့ Quarantine Center တစ်တွေလည်းတိုးချဲ့တည်ဆောက်လာနေပါတယ်။ကမ္ဘာပေါ်မှာကျန်းမာရေးစနစ်အဆိုးဝါးဆုံးနိုင်ငံတွေထဲမှာပါတဲ့မြန်မာနိုင်ငံမှာပြီးခဲ့တဲ့ဩဂတ်စ်လလယ်ပိုင်းအထိနိုင်ငံတော်ဝန်ကူးစက်သူ300ကျော်လောက်နဲ့သေဆုံးသူ6ဦးသာရှိခဲ့တာပါ။ဒါပေမဲ့ဒီနောက်ပိုင်းသတင်းပတ်တွေအချင်းမှာတော့ကူးစက်မှုတွေတိတိတသာခုန်တက်လာခဲ့တာပါ။အခုဆိုရင်မြန်မာနိုင်ငံတော်ဝန်ကူးစက်သူပေါင်း 1,000 ကျော်နဲ့သေဆုံးသူ200ကျော်ရှိပါတယ်။ဒီရောဂါကူးစက်မှုအများဆုံးဖြစ်နေတဲ့ရန်ကုန်တိုင်းဒေသကြီးအထွေမှာလူတွေကိုမလို့အပ်ဖဲအပြင်မထွက်ကြဖို့ Stay at Home အမိန့်ထုတ်ပြန်ထားစေဖြစ်ပါတယ်။လာမယ့်အမေရိကန်သမ္မတရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကနေသမ္မတလောင်းအဖြစ်ဝင်ရောက်ရှင်ပြိုင်မယ်။ဒုသမ္မတဟောင်းဂျိုးဘိုင်ဒန်ကိုမူရစေးသုံးဆွဲမှုရှိမရှိစစ်ဆေးချက်ရယူဖို့တူတောင်းဆိုမယ်လို့သမ္မတဒေါ်နယ်ထရမ့်ကပြောဆိုလိုက်ပါတယ်။ဒီနေ့တွင်ပြုလုပ်ခဲ့တဲ့ဒီနိုင်ငံရေးစကားစစ်ထိုးပွဲတွေမှာမစ္စတာဘိုင်ဒန်မူမမှန်တာတွေတွေ့ခဲ့ရတာဟာမူရစေးသုံးထားတာကြောင့်ဖြစ်နိုင်တဲ့အတွက်အင်္ဂါနေ့မှာကျင်းပမယ့်သူတို့နှစ်ယောက်ရဲ့စကားစစ်ထိုးပွဲမတိုင်ခင်ဒါမှမဟုတ်ရင်လည်းဒီစကားစစ်ထိုးပွဲအပြီးမှာမွေးစေးသုံးဆွဲမှုရှိမရှိဆိုတာစစ်ဆေးဖို့တောင်းဆိုမှာဖြစ်တယ်လို့သမရကတနင်္ဂနွေနေ့ကပဲပြောဆိုခဲ့တာပါ။ရွေးကောက်ပွဲအကျိုးလူလူစစ်တမ်းတွေအရဂျိုးဘန်ဒန်ကိုလူကြိုက်ပုံများနေချိန်မှာပဲသမရကအခုလိုပုံမှန်မဟုတ်တဲ့တိုက်ခိုက်ပြောဆိုမှုတွေလှုပ်လာတာပါ။လူလူစစ်တမ်းတွေအရသမရအနေနဲ့နောက်တစ်ချိန်သမရတပ်တန်း၄နှစ်ထပ်မံအရွေးခံရမယ့်အခြေအနေနည်းလာနေတာဖြစ်ပြီးတော့ဆယ်စုနှစ်လေးစုအတွင်းဒီလိုဒုတိယအကြိမ်ထပ်ပြီးတော့ရွေးချယ်တာမခံရတဲ့တတိယမြောက်သမရဖြစ်လာနိုင်ွယ်လဲရှိနေတာပါ။VTV သင်တော်အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VTV စီစဉ်လေးကိုနေ့စဉ်ည9:00တိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်ပေးပြီးနောက်တစ်နေ့စီစဉ်သစ်မပြောင်းခင်အထိအချိန်ကြီးထပ်မံထုတ်လွှင့်ပေးပါရစေ VTV သင်တော်အစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်